လဲတူတူပဲเนาะအများကြီးဘူးဟိုခွဲရီဆိုလို့ရှိရင်အတူတူပဲဟောဂျပန်ရိုက်ဆိုလို့ရှိရင်အတူတူပဲဆိုတော့အများကြီးတော့စုံပြစ်နေရရွှေနေရလေဟုတ်လားအာဟုတ်တယ်သူနဲ့ဆိုနည်းနည်းလောက်တော့ရှိပြီတဲ့နဲ့တို့ကြပါပြီဒါပေမဲ့ဒါပေမဲ့အရင်ကိုရင်းလုံးကလေရင်းကြီးရင်းနေပြောလို့တူတူရဲတော့မဟုတ်ဘူးဗောဒါပေမဲ့ခုနောက်ပိုင်းမှာတော့တွေ့ရလဲပို့များလာတယ်စုံလဲစုံပြစ်လာတယ်ဟုတ်ကျောင်းကျောင်းကြီးကိုဟိုတနေ့ကတော့ point ဟိုဟာနေကြစီရိုက်တော့ရောဟုတ်ကဲ့အရင်ကတွေ့လို့ရှင်တော့အဲ့လိုစော့နေကြတာပေါ့ကျောင်းမှာစော့ကြတာဟုတ်ကဲ့ကျောင်းတော့ကလေးစိတ်မကုန်သေးလို့ပါအဲ့ထွက်လိုက်ရင်တော့အမေပါပါဟုတ်ကဲ့အမေဝင်တက်ပါပဲဟုတ်ကဲ့အမေဝင်တက်ပါပဲဟုတ်ကဲ့လက်တလုံးကတော့အခုဟိုဟာစနေနေ့နေ့ကြရင်ပေါ့နော်ဟိုခေါ်တန်ဆိုရဲhorror movie လေးရိုက်ဖို့ရှိပါတယ်အဲ့ဒါတော့ရန်ကုန်နဲ့တောင်ချုံမှာပေါ့နော်အဲ့မှာရိုက်ဖို့ရှိရဲဟိုနောက်တော့အခု၈လပိုင်းမှာတော့မရိုက်ထားရင်ကိုပြပြိုင်နဲ့ဒီ crash ဆိုတဲ့ရုပ်ရှင်ကတော့၈လပိုင်းမှာရုံတင်ဖို့ရှိပါတယ်လို့အဲ့လိုအားပေးပါအောင်လို့ပြောချင်ပါတယ်အဲဆေးရတော့မနေ့ပြန်နေရောက်တော့ပါမယ်ကားရိုက်ငါတို့ဒီဆိုတဲ့ရုပ်ရှင်ကရိုက်ဖို့တော့ပါမယ်ဟုတ်ကဲ့ပါနိုင်ငံကြီးတဲ့တော့ပါဟုတ်တယ်နိုင်ငံကြီးသား၈လပိုင်း၈ရက်နေ့ရုံတင်ပါမယ်ဟုတ်အော်ဟုတ်ကဲ့၈လပိုင်း၈ရက်နေ့ကြာရင်နိုင်ငံကြီးသားရုပ်ရှင်စကားရုံတင်ပါတော့မယ်အဲ့အတွက်ဒါဖြိုချစ်ကြတဲ့ပရိသတ်ကြီးအားလုံးလည်းဒီကားလေးကိုကြည့်ပြီးတော့မှအာကျင်းနေကြမယ်လို့ပြောလဲမှာတယ်တခြားဝိုင်းဥပညာရှင်တွေလည်းအများကြီးပါပါတယ်လို့အဲ့အတွက်ကြောင့်ဝင်ရပေးကြပါအောင်โอเคมาไม่อัปเดตนี่ประเทศที่อารมณ์เนี่ยเจซุติมาแล้วอกูดายงเต็มหมดนี่ชื่อแต่โหลนะแต่ซีรีส์เซตติ้งนี่แหละปะโพชื่อไปอกูแล้วชื่อเลยยกชินกาย้ายนี่ด้วยอายอัปเดตบ่าวนี่ด้วยชื่อมาเลยโอเค